အလုံးမဲမိင်္ဂလာပါရှင်။ Opera Ghost Story ရာနဲ့ပြန်လည်ကြိုဆိုလိုက်ပါတယ်။ဒီနေ့မှာတော့စိုင်းဆရာထရီတင်ခန့်ရဲ့မြောက်တရမတပွဲစားတန်တေးဆိုတဲ့ဇာလန်းလေးရဲ့အပိုင်းနှစ်ကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။ထော်ပိုင်းရွာထိပ်ဘက်မှာအိတ်တန်းလျားလိုစောက်ထားတဲ့အိမ်ကြီးတစ်ဆောင်ရှိပါတယ်။အဲ့ဒီအိမ်ကြီးရဲ့ပိုင်ရှင်တွေမှာဦးဘဆိုင်နဲ့ဒေါ်ချင်မေတို့ဖြစ်ကြတာဒီနေ့ပွဲရုံလုပ်ငန်း၊ငားပစော်လုပ်ငန်းတွေကိုဖောက်တဲ့ဝယ်ယူကမြို့မှာငရွေလီများနဲ့အဆက်အသွယ်ပြူကရောင်းချကြတယ်။ ၎င်းတို့မှာမချမ်းသာကြပေမဲ့ရွာမှာစီးပွားရေးအတန်အသင့်ကောင်းတူတွေဖြစ်ပါတယ်။ထို့လုပ်ငန်းတွေရောတားဖြစ်သူနေမောင်ကပဲဦးစီးလုပ်ကင်တယ်။နေမောင်မှာအသက်20ကျော်အရွယ်ခန့်ရှိပြီးမိဘတွေကိုလှုပ်ကျွေးနေသူဖြစ်ပါတယ်။နေမောင်ဟာမိဘတွေကအတန်အသင့်ခြောက်နေပြီးတော့ရိုးသားတဲ့လူရွယ်တစ်ယောက်ဖြစ်တာကြောင့်ရွာထဲမှာသမီးရှင်တွေကမြင်သိကြနေသူဖြစ်ပါတယ်။ဒါပေမဲ့နေမောင်ကတခြားမိန်းကလေးတွေကိုသဘောမကျဘဲမိမိစီကိုငားပစွန်လာရောက်လက်ရှိတဲ့ ဥတ္တရတည့်ရဲ့တမင်းနှောင်ရှိတဲ့အနက်မှာအချစ်ဖြစ်သူနှင်းမြကိုသဘောကျရတယ်။အခါခွင့်တင့်လို့နှင်းမြနဲ့တွေ့ပြီးချက်စကားပြောတဲ့အခါအတန်တန်ရင်းစံတယ်။မဖြစ်နိုင်ပါဘူးနေမောင်ရဲ့။နင်းနဲ့ငါနဲ့ဘဝချင်းနေချင်းကလည်းအတော်ကွာပါရဲ့။ဒုတိယကိုနှင်းမီးပါရိခသဘောတူနိုင်မှာမထင်ဘူး။ဒီအရွယ်ရောက်မှတော့ငါအနေနဲ့ငါနှစ်သက်တဲ့အိမ်တော်ဘက်တယောက်ကိုသဘောကျရွေးချယ်권ရှိပါရဲ့။မာကနှင်းကိုတကယ်မြတ်တာရှိတာပါ။ နေ गा ရဲ့အချက်ကိုလက်ခံမဲဆိုရင်လူကြီးတွေကိုဖွင့်ပြောပြီးတော့မင်္ဂလာဆောင်ယူပါမယ်။နေ गा ရဲ့အချက်ကိုလက်ခံမဲဆိုရင်လူကြီးတွေကိုဖွင့်ပြောပြီးတော့မင်္ဂလာဆောင်ယူပါမယ်။ဒီလိုအတန်တန်ပြောနေရနောက်ဆုံးနှင်းမြခမယာမငင်းတာတော့ပဲ။ညီမအစ်တော်လက်ခံရတယ်။ညီမောင်ရင်အတန်တန်ပြောလို့တာငါလက်ခံရတာ။အချိန်တန်လို့နေဘက်ကလူကြီးမိပါတွေတည်သွားရင်ဘယ်နည်းနဲ့မှသဘောတူနိုင်မှာမထင်ပါဘူး။ အဲ့ဒီသင်္ချ ए, ာရင်ဘယ်လိုလုံးကြမလဲယ။အိုးဒီအတွက်ပါမှစိတ်မပူနဲ့။အဖေတို့အမေတို့သဘောမတူဘူးဆိုရင်မင်းစီကိုဆင်းလာပြီးတော့အတူနေပါမယ်။ဒီလိုပြောနေတာနှင်းမြခမညာစိတ်မအေးရပါနဲ့။ညီမောင်းချက်ကလက်ခံကချက်သူဘဝနဲ့နေထိုင်လာခဲ့ရမှာပင်။တယောက်နဲ့တည်းမခွဲနိုင်မခွာရဘဝကိုရှာခက်ကြရတယ်။အခွင့်တရားနဲ့နှင်းမြနဲ့အတူတိုးတဲသွားတာချိမ့်တွေ့ကြရတယ်။ညီမဟင်။ဗာလေ။ nin nga o dake chit ya lai chit da bo i mya ye da law chit tu baw wa yauk da a taw cha kae da da nga chit ko ma yom teu lai yin o nin chit ko do shoun da bo da chang lai lak khan kae da bo da ba mai a che ni so da pyo lu ma ma ya da dake lu nin mi ba rei khoe lu do nya kwe cha yin naw nga do blu ma nei lu sha ma mho bu saim mu bu ga ne nin mya ye ma ne o dake chit da ba မတူပြတ်လို့မှမပြတ်စေရပါဘူးတနေ့တစ်ခါတော့အချိန်ယူပြီးဒုနှစ်ယောက်လက်ထပ်ကြဖို့အဖေတို့ကအတည်ပေးရမယ်ငါတို့တိတ်ကြောက်တာပဲတကယ်လို့နေနဲ့မပေါင်းရရင်သိမှာပဲနှင်းမြတ်ကခရင်သွေးပါသူဖြစ်ပြီးစကားကိုပွမွတ်လင်လင်ပြောနေရှိတယ်။၎င်းတို့နှစ်ယောက်ရဲ့ချစ်ခင်ရင်းနှီးမှုကလူကြီးတွေမသိခင်ချင်းထိတော့ตาရဖြောင်ပြူးတဲ့အောင်ရှိပါတယ်။ဦးစွာတိသူကနှင်းမြတ်ရဲ့ဖခင်ဦးတာတည်ဖြစ်ပါတယ် ນິມຍເອີ,ດີອວຍຍົກຂາມາບໍ່ພິດໂລດຫຼောက်ໝັຍຫຍາລະແຫຼະ.ນິມောင်ກະຢູ່ຈິນເຕີເວບຖ້າບໍ່.ນິນະງຍຍາມາບໍ.ຕູ້ມີບາແລະຕິເບເນີ້ເໝະ,ຕະບ້ອງຕຸນາຍມາມາໝໍດາທະມີແຍ.ວ່າຈ່ອງກູ້ປູກູຊາຈິນຫຍາລະແຫຼະ.ອະເພຍ.ນິມောင်ວ່າຈັມົາຕົແກ້ຢູ່ມາບາ.ຕົແກ້ໂລໂຕວ່າບໍ່ຢູ່ເນີ້ເບໂລຮູ້ບໍ່ແຫຼະ.ເອ.ວ່າໄປເພັດເພັດຕະຄູ່ລະပြောຖາມເນາະ.ມາໃຫ້ອາຈ້າເອີເລນນໍນິຍອະຕິຊົງແມະ. ငါသားသမီးတို့အရှက်တကားဲအကျိုးနဲ့အောင်လို့လို့ရတော့မင်းနည်းနည်းမှသ í ခံနိုင်မှာမဟုတ်ဘူးဒီလိုလေးတယ်မမနဲ့ပြောလေကနှင်းမြခမယာဖခင်ချောင်းကိုအသီးဆုံးဖြစ်လို့ညားစွာစိတ်ပူပန့်သွားတယ်တနေ့မှာတော့ထူချောင်းနဲ့ရောဏီမောင်မိဘတွေကအတီသွားကြတယ်ဟဲ့ဏီမောင်မင်းဥတာတဲ့သမီးအကြီးမလေးနဲ့ဖြစ်နေကြတယ်ဆိုဟုတ်လားဟုတ်ပါရဲ့အမေဖြစ်မှာဖြစ်ရလေတာရဲ့မင်းမှာစိုက်စရာမင်းကလေးဒါတော့တောင်းမှရှားလို့ ဒီတပွဲစားတမိနေ့မှာဖြစ်ရတဲ့တဲ့လား꺾မင်းတရွာနေပြီးဥတာတိအချောင်းကိုနည်းနည်းကလေးမှာတည်မချားမိဘုလားယင်ဥတာတိဆိုတာလူတစ်ပိုင်းတစ်ရက်တစ်ပိုင်းဖြစ်နေတာဟဲ့မားရှာတဲ့လူတွေကသူ့အတွက်စားပွဲတပွဲတင်ပေးနေရတာနေမသိဘုလားအမေတို့ထင်တယ်လို့ဟုတ်မှန်မထင်ပါဘူးတို့သားဖတွေကဘယ်သူ့ကိုမှဒုက္ခပေးကြတာမဟုတ်တာအိုးဘာပဲဖြစ်ဖြစ် ဒီလိုလူမျိုးရဲ့သမီးနဲ့တော့ဘယ်နည်းနဲ့မှသဘောမတူနိုင်ဘူး။မင်းလုံးနေတာတွေကချက်ချင်းရက်မရရင်တော့အမင်းနဲ့အတွေ့ပဲ။ဒီလိုပြောတာညီမအောင်လည်းမျက်ခြေပြတ်မပေးတော့ပါဘူး။အရှင်းလိုငားပဆုံးဝဲယူရတဲ့နေရောင်ပဲမစင်းရတော့လို့နှင်းမြနဲ့လည်းမတွေ့ရတော့ဘူး။မိဘတွေကသူ့အပြင်ထွက်ခွင့်မပေးတော့တဲ့လို့အိမ်မှာနေနေပဲစောင့်ကြည့်နေသူများချာမှနေရတယ်။ကိုမရှိရင်တော်တော့ဒီတိုင်းထားလို့တော့မဖြစ်ဘူး။ โอโลจีอาตุตมีเน่เป้ซ่าโบบาริญญารีเน่เลုတ်ฉินเลုတ်ทามาดิยอตุอเต็นต่อเรเม็งกะลีตีย่องเน่อเมญซองเป้ซ่าไลหมะก้ามุหลาอืมก้าวน่อก้าวนาเวเม็งอะบะดูเน่เป้ซ่าเมไซกุถาลဲจอกกะรอซัสสุยัวกะจอกดูเมษวยุปาเต็นเยตมีลีเน่อเมญซองเนียฉะเป้ไลยก้าวเมโลทีนะเวเอดิโลโซยเน่ลูจี้จินเน่เปียวโซซวยนวยเปดีนวยมาเวอ account แทพ้อไลดาปอดะบิมะตะคูรอชิเด ဒီတောင်းနေကိုမြင်ရတာလုံးဝမရင်မိပြို့တော့လို့တယ်စိတ်ချပါတော့ကြောက်စီစင်မမယ်ဒီလိုပြောဆိုတိုင်ပင်တာဒေါ်ချင်မီကထိုးအစီစဉ်ကိုတိုးတိုးတိတ်တိတ်စောင်းရွက်ပေးတယ်ဏီမောင်းခမညာနှင်းမြနေမတွေ့ရတာကြာပြီဖြစ်လို့တွေ့ခြင်းပြိမဲ့အိမ်မချုပ်ချယ်မှုတွေများလို့တွေ့ခွင့်မရခဲ့ဘူးနှင်းမြတယောက်ကတော့ဏီမောင်းနဲ့တွေ့ခွင့်မရတော့လို့မျက်ရင်နဲ့မျက်ခွတ်ဖြစ်နေရှာတယ်ထိုးချင်နေကိုမြင်တော့ညီမဖြစ်သူနှင်းလာကလည်းစိတ်မချမ်းသာတတယ်လို့ ဖခင်ဖြစ်သူဥတာတရလေတမီးဖြစ်သူအပေါ်ဂယုနာဒေါသဖျက်မိတယ်။မာတန်တန်တားတဲ့ခြားကစွတိုးချင်တော့အခုမှတော့မြေကြီးကြံ့မနေနဲ့တော့အဖေရေကျွန်မမိုက်ခဲ့ပါဗါတယ်။ဒါပေမဲ့ညီမ့မှာအပြစ်မရှိပါဘူး။အခုကိစ္စကသူ့မိဘတွေကြောင့်ဖြစ်ရတာပါ။ဒီလိုသားသမီးချင်းကိုချင်းမစာလှုပ်လို့ရတော့ဘယ်တရားပါမလဲ။သူတို့ဘက်ကလက်ခံတာလက်မခံတာအပထား။မ ாரு ဘက်ကတော့မိဘဝဋ်တရားရအတ္တိပေးတနာပေး ပြောတင်တာပြောရမှာပဲဒီလိုပြောတာကဏီမောင်တို့အိမ်ကိုသွားရံပြန်ပါတယ်မသွားပါနဲ့အဖေရကျွန်မဘဝနဲ့ကျွန်မသားရှိပါစေတော့ဒေါ်ချအဖေတခုခုဖြစ်သွားမှရင်ကျူးနေရပါအောင်မေဒီလိုတားပေမဲ့မရတော့ပဲဏီမောင်တို့အိမ်ကိုထွက်သွားတယ်ဦးဘရှိန်ဒေါ်ဂျင်မေတို့ကညနေစောင်းနေဝင်ခါနီးအချိန်မှာရောင်နေကြီးနဲ့ရောက်လာတဲ့ဦးတာတေကိုမမျော်လင့်ဘဲတွေ့မြင်ရလို့အနှင်းငယ်တို့ထိတ်လန့်သွားတယ် ဘာဘာကိစ္စရှိလို့လဲဥတာတေတခြားတော့မဟုတ်ပါဘူးကလေးတွေကိစ္စတော့ပြောခြင်လာခဲ့တာပါဘာမ ्या ပြောมาပါလဲဦးမောင်ကျုပ်ပြောခြင်တာကကျုပ်တမိလေးနှင်းမြနဲ့ဒီကမောင်ညီမောင်နှုတ်ကလူငယ်ခြင်းတပာ वा ချက်ခင်နှစ်တက်နေကြတယ်ခင်မရတို့တအားလဲမိကြပါဒီတော့တို့ရဲ့ချက်ချက်ကိုမခွဲဘဲနဲ့လက်ထပ်ပေးစေခြင်း ਨੇ သူစကားကိုကြားလိုက်တာတော့ခြင်းမေကမေပြုံးတစ်ချက်ပြုံးလိုက်တယ် ကလေးတွေကတော့ဒီလိုပဲမိုက်ကြတာပဲဥတာတင်းရဲ့ကုသတမီးကိုထิ้งထားပေါ့ရှင်။เจมาตาณีมองကဒီณีมาဆတ်စုကမိ쇠တယောက်ရဲ့သမီးเนี่ยပြေးစားပေါ့။လူကြီးတွေတောင်ပြောဆိုပြေးနေវិញ။စကားတွေလွန်ထားကြပြီးဆိုတော့ဘယ်နှီးနှင်းမှာမဖြစ်နိုင်တော့ပါအောင်ရှင်။မဟုတ်ဘူးလင်။သူပြောတာကလူကြီးတွေစိတ်ချနာတတ်။လူငယ်တွေမြတ်တာမျှပို့อ่ะအဓိကပဲမဟုတ်လား။ကလေးတွေရဲ့ချစ်ချစ်တော့မခွဲကြပါနိုင်ကြဗျာ။ ကျိုးရှိမျက်နှာနှောက်ထားပြီးတော့တောင်းမပြရဆေ။အော်ဥတာတီရယ်။ပြောရစိုးရတာတဲလေးခက်ပါလား။ကျွန်တော်တို့စီစဉ်လေးဆိုတာအစရင်တန်းတူရဲလူချင်းပြေးစားမှာဆိုတော့ရှင်လာပြောတဲ့ကိစ္စကိုဘလူးမှာအရှင်ပြေအောင်လုပ်မပေးနိုင်တာစိတ်မကောင်းပါဘူးရှင်။စကားကိုအပြီးပြတ်ပြောလိုက်ရဥတာတီမှာလွန်စွာစိတ်မကောင်းဖြစ်လျက်အင်ကိုတင်းတင်းကျိတ်ကအင်ကိုပြန်ခဲ့ရတယ်။အင်ကိုပြန်ရတဲ့အခါဒေါ်ဂျင်မီပြောလိုက်တဲ့စကားစုံကို နှင်းမြအောင်ပြန်လေပြောပြလိုက်ရနှင်းမြခင်ရချုံပွဲချကာငိုကြွေးတယ်ထိုးချိန်မစပြီးအချိန်ရှိသေးရဲ့နှင်းမြတယောက်မှာတမန်မန်တထွေထွေရှိနေတယ်တခါတရံလေတယောက်သေးတိုးတဲ့လိုသွားကာထိုင်နေလိမ့်ရှိတယ်ထိုးခါညီမဖြစ်သူနှင်းလာကနောက်မှလိုက်လံရှာခွေပြီးတော့ခေါ်ရတယ်မမရေဒီလောက်လေကိုကိုကိုမနှိမ့်ဆက်ပါနဲ့ तू နဲ့ကူနဲ့ပူဇော်မစုံအเจ้าမပါလို့မညားကြတာပဲလို့သဘောထားပြီးကိုစိတ်ကိုဖြည့်ပါတော့နော် ဒီလို क्वे ကွာရတာညီမမဘာမှအပြစ်မရှိပါဘူး။သူမိပါတဲ့ကြောင့်သူနှစ်ယောက် क्वे ရတာ။ငါတို့အပေါ်မှာတစ္ဆာရှိရုံမှန်ရဲ့။ဒီဘဝမပောင်းရလဲနောက်ဘဝတော့ပောင်းရမှာပေါ့။ထူစကားကိုကြားတဲ့အခါနှင်းလာမှာမျက်လုံးပြူးသွားတယ်။အစွဲလန်းအလွန်ကြီးမားတဲ့အမားဖြစ်သူရဲ့စိတ်ကိုလည်းနားမလည်နိုင်အောင်ဖြစ်မိတယ်။ဥတာတီတယောက်မှလည်းသမီးဖြစ်သူကိုပူဆွေးတော့ကာရောက်နေအောင်မြင်တဲ့အခါစိတ်မချမ်းမသာဖြစ်ရတယ်။ ဒါကြောင့်အရက်ကိုမကြကနမူးအောင်တောက်ခါစိတ်ဖြေလေးရှိရဲ။အရက်မူးလာတဲ့အခါတိုင်းစိတ်သေးရှိရာတွေကိုတွတ်တွတ်နဲ့ပြောဆိုနေလည်းရှိတယ်။ငါတမိလေးကိုစိတ်စင်းရဲကိုစင်းရဲဖြစ်အောင်လှုပ်တဲ့မိသားစုတွေဒင်းတို့လည်းတနေ့ကျရင်ဒီလိုဒုက္ခမျိုးတွေခံစားစေရမယ်။ဒင်းတို့တွေဒုက္ခတွေတစ်ခုပြီးတစ်ခုတွ့ရအောင်ချိန်ဆရမယ်။တနေ့မှာတော့ဥတာတဲ့ရှိရာကိုဒင်းရွှေနဲ့စိန်သန်းတို့နှစ်ယောက်ရှောင်လာတယ်။၎င်းတို့လက်ထဲမှာအရက်တဲ့ဗလင်းနဲ့ငါးတစ်တွဲပါလာတယ်။ အ빠စားဖို့ငားဟင်းစာလာပို့ပေးတာပါ။အရက်လဲပါလာပါတယ်ဗျ။အေးကောင်းတာပေါ့ကွာ။စိန်တန်းနဲ့တင်ရွှေတို့မှအလန်တကြားနဲ့တယောက်မျက်နှာတယောက်ကြိလိုက်ကြတယ်။သူနေရာမှာတွားပြီးအလုံးလုံးရင်သူ့ကိုမကြွေးဘဲနဲ့လုံလို့ရမှာမဟုတ်ဘူး။သူ့ကိုမကြွေးဘဲလို့ရင်မင်းတို့ရတဲ့ငားပစွန်တွေကိုနိုင်စားမှာပေါ့။ဒါဖြစ်ဘလို့လုံးရမလဲအ빠။ဒီတခါတွားရင်သူ့အတွက်ကျွေးဖို့မွေးဖို့တခါလေးယူသွားပေါ့။ ပိယလမုပင်အောက်မှာပုံချွေးလိုက်အဲ့ဒါလိုလှုပ်ရင်ခါတိုင်းထက်ငါးပစုံနဲ့ပူရရနေမယ်ဒီလိုမှကြားလိုက်ရတင်ရွှေနဲ့စိန်တန်းတို့လည်းဝန်းသာအားရပြန်ခဲ့ကြတယ်အရင်နောက်နောက်တနေ့အလုံစင်းတဲ့အခါအမေသားတရွဲကိုဖြူသားပြီးတော့ဘဝင်းပိမ့်မဲ့တောင်ပြင်ကိုရောက်တဲ့အခါတနေ့ကမဲမဲသဒရန်ကြီးတွင့်ရတဲ့လမုပင်အောက်ကိုသွားပြီးတော့ပုံပေးလိုက်ကြတယ်ဥနေတွန်းကတော့သူတို့နှယောက်ပြုတ်လုံနေတာကိုကြည့်ပြီးတော့ဘာမှကိုမှပြောပါအောင် ထိုနေရာမှာပင်ထပ်မံပြီးတော့ဘဝင်းပိတ်ကြရ။မနဲ့မိုးလေးနဲ့အခါဘဝင်းအောင်ချိန်မှာမကုံနိုင်တော့အောင်ဖမ်းမိနေတာကိုအံ့ဩစွာတွေ့မြင်ရတယ်။နေမောက်ခင်ကအိမ်တွင်းမှအိမ်ပြင်ကိုထွက်ခွင်မရတာကတကြောင်းကြောင့်နေမထိထိုင်မတာဖြစ်နေတယ်။ဒါကြောင့်အလုသမားတယောက်ကိုပတ်ဆန့်ပေးပြီးနှင်းမြသည်တင်ကိုစုံစမ်းခိုင်းရတယ်။ထိုအခါနှင်းမြတရာအိမ်မှာနေတာမရှိပဲနဲ့တောထဲဥတာတောင်းနေကြောင်းသိရလို့များစွာစိတ်ပူပန်သွားတယ်။ ကိုအတိမ်မလွဲပါနဲ့နှင်းမြရေနှင်းမြအပေါ်မှာတစ္စာပြက်ချင်လို့ပြရတာမဟုတ်ပါဘူးဘလို့အခြေအနေပဲဖြစ်ဖြစ်နှင်းမြ ਨੇ နီးစံကိုကြိုးစားပါမယ်စိတ်ထဲမှာဆုံးဖြတ်ထားတယ်ထူရျာမြားတွင်းမှာလဲမိဘတွေက၎င်းတို့စီစဉ်ထားတဲ့မိန်းကလေးနဲ့လက်ထပ်ဖို့အတွက်နားချကြတယ်ကျွန်တော်မိတို့စကားအောင်နားထောင်ပြီးတော့နှင်းမြ ਨੇ အဆက်အသွယ်မလုပ်တော့ပါဘူးတကယ်လို့လောလောဆယ်အိမ်တော်မပြုတ်ချင်သေးလို့ဒီတိုင်းပဲနေပြဆင်အဲ့လေ မဲမယူချင်သေးဘူးဆိုရင်လေမိကလေးဘက်ကမိပါရီအချိုးတင်ចောင်းတင်ပြောပြထိုင်ရှားတယ်ဒါပေမဲ့မင်းဘက်ကတော့ခတိတရမယ်နှင်းမြား ਨੇ လုံးဝအဆက်အသွယ်မလုပ်ရောက်တာပဲဒါကြောင့်အချိုးသက်ကနေရတဲ့သဘောနဲ့မိပါရီသဘောကြောင့်နေရတယ်တနေ့တော့သူစနီးနာဂိုင်းထားတဲ့အလုသမားတွေကတူတူတက်တက်လာပြောတယ်ကိုနီမောင်နှင်းမြားတယောက်ပျောက်နေလို့တဲ့ဘလို့ပျောက်တာတည်းလေ အချင်းရှိသမျှတိုးတဲမှာပဲသွားထိုင်နေရတဲ့ခါတိုင်းတော့ပြန်ပြန့်လာတာအခုပြန်မလာတာတရက်နှစ်ရက်ရှိပြီလို့ပြောတယ်။ဟင်?နေမောင်မနင်းမြအတွံအများစွာစိတ်ပုံမိမိပေမဲ့ဘာမှမတက်နိုင်တဲ့အချိန်နှို့သတင်းကိုနားဆွင့်နေရုံသာရှိတယ်။နောက်တနေ့မှရွာထဲမှာစိတ်မကောင်းစရာသတင်းတစ်ခုထွက်ပေါ်လာတယ်။နင်းမြတယောက်တော့တိရှာပင်ကန်ဆုလိုက်တဲ့ကလေးမယင်ဘလို့တိလာတယ်လဲ ခိုင်းတော့တိုးရဲမှာတယောက်သေးသွားပြီးထိုင်နေတယ်လို့ကြားတာပဲ။တရနေ့ရက်ကြာလို့ပြန်မလာတော့မှသိပြီ။သူ့ခင်ပွန်းလိုက်ရှာတာ။တပင်တပင်အောင်မှခူခွေကလေးတည်နေတယ်လို့တင်င်းကြတာပဲ။တနားစရာဟဲဖြစ်မှဖြစ်ရလဲ။ဒါတက်အခုဘလို့လောက်ကြလိုက်တယ်လဲ။တိုးရဲမှာတည်တာဆိုတော့ရွာထဲကိုပြန်ဝင်လို့မရအောင်လဲ။ဒါကြောင့်သူ့အဖေကြီးကတိုးရဲမှာတချူလိုက်တယ်လို့ပြောတယ်ကြတာပဲ။ရွာတွေကလူတွေကမသိလိုက်ကြပါဘူး။ ဖြစ်မှဖြစ်လေဟဲကလေးမလေးကကန်ဆိုးလိုက်တာအဲ့ဒါလိုဖြစ်ရတာဘာမှမဟုတ်ဘူးကိုနဲ့မမီးတဲ့ပံကိုတွန်းခုလို့လှမ်းမိလို့အခုလိုဒုက္ခတွေ့ရတာအိုးဒါလဲနီမောင်ပြစ်တော်မရှိပါဘူးနီမောင်ကနှင်းမြောင်းကိုလက်ထပ်ယူမယ်လို့ပြောနေတာပဲဖြစ်နေတာကသူမီးပါနေပေါ့သူ့တို့သားကိုရွှေလင်ပန်းနဲ့အချင်းစည်းထားတဲ့တိုင်းဟိုလူနဲ့တဘုံမတူဒီလူနဲ့တဘုံမကျဖြစ်နေကြတာ အခုနှင် Ohio, းမြန်းနဲ့ဏီမောင်တို့ချစ်ရက်နဲ့꽌ကြတာဒင်းတို့လက်ချက်ပဲ။သူတပားကိုဒုက္ခရှာလုပ်တဲ့သူတွေကတော့တနည်းကြိုင်ဝေ့ပြောင်းလဲ့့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 ့ နီမောင်းရဲ့မိပါရဖြစ်ကြတဲ့ဥပါရှင်ဒေါ်ဂျင်မီရုမာလဲနှင်းမြဒိဆုံးသွားတဲ့တည်င်းကြောင့်ညားစွာထိတ်လန့်သွားကြတယ်။တချို့ကလည်းកောင်မလေးကတော်រဲမှာအသိမ့်သေးသေးသွားတာဆိုတော့베နီးနဲ့မှជွတ်မှာမဟုတ်ဘူး။နီမောင်းစီစိတ်ရောက်နေပြီးလာပြီးဒုက္ခပင်တော့အခက်ပဲ။နီမောင်းမိပါတွေကပို့ပြီးတော့ထိတ်လန့်ကြတယ်။နှင်းမြဒိသွားပြီးတဲ့အခါနီမောင်းလဲခါတိုင်းလိုឆောက်ချယ်မခံရတော့ပဲအနေငယ်လွတ်လပ်ခွင့်ရ아요။ ဒါကြောင့်နေမြအတွက်ရီစုပြီးတော့ရက်လက်စုံသွတ်တဲ့နေ့ကသူ့ကိုယ်တိုင်းသွားတယ်။သူ့မျက်နှာဥတာတေကမျက်တော့နေကြီးနဲ့လှမ်းကြည့်တယ်။မင်းဘာလာလုပ်တာလဲ။ဟိုဟိုနေမြအတွက်ကုတို့ကောင်းမှုပြုဖို့ကိုငွေလာပို့ပေးတာပါဦးလေ။မလိုတော့ပါဘူးကွာ။အပြစ်မရှိတဲ့ငါ့သမီးလေးကိုအသက်တေအောင်တပ်ပြီးမှတော့ဒီငွေရဘာလို့ဖို့လဲ။ပြန်သာယူသွားပါကွာ။တခုတော့ငါပြောလိုက်မယ်။ ကြက်မဆိုတာလေးတောင်ကြောက်ပြတစ်ချက်လို့မြေကြီးမှာစိုက်နေရမှာမဟုတ်ဘူးအဝိုင်းတတန်ရှိတဲ့လဲပင်တစ်ခုလိုပဲအမေလေပတ်နေတာဆိုတော့ကိုကအตาစည်းရရတဲ့အခါအပေါ်ကနေဖိပြီးနှိပ်ဆက်မယ်လို့တော့စိတ်မကူးနဲ့ပေါ့ကွာအတန်အောကြီး ਨੇ ပြောနေတဲ့ဥတာတရဲ့သကောင်းနားထောင်ရင်အဲဒီနှလုံးကိုရှေးခေတ်ုန်းနေဖိလိုက်တဲ့လို့စိတ်ကနေဖြစ်သွားတယ်မိင့ငါတစ်ခုတော့ပြောလိုက်မယ်နေမှာတနေ့ဆိုင်မင်းငါသမီးလေး ਨੇ ပတ်သက်ပေး နောင်တာရះရရရင်းနေကြုံရလိမ့်မယ်။ညီမောင်းလေးဘာမှပြတ်မပြောဘဲနဲ့စိတ်မချမ်းမြေစွာနဲ့ပြန်လာခဲ့တယ်။အင်ကိုပြန်ရောက်တော့လဲနှင်းမြကိုတာတဒီးရနေပြီးနားထဲမှာလဲသူမအတန်အ iyo တာကြားယောင်နေမိတယ်။ငါတို့နေနေခွဲရမှာတိတ်ပြီးကြောက်တာပဲ။တကယ်လို့နေနေတာခွဲရရင်တော့ပေးမှာပဲ။ညချိန်ညားမှလဲတော်တော်နဲ့အိတ်မပြောပဲနှင်းမြကိုတာတဒီးရနေတယ်။စွဲလန်းစိမ့်ကြောင်ပဲလား။နောက်ပိုင်းညများများမှနှင်းမြကို အိမ်မထဲမှာတွေ့မြင်လာရတယ်။သူမကစပင်းကိုဖားလျားချကာဖြူလျော်နေတဲ့အသားများနဲ့ဖြစ်နေပြီးရုပ်ကလည်းအသက်မတိမီကတွေ့ရတဲ့မျက်နှာမျိုးမဟုတ်ဘူး။ဟင်?နင့်နှမြ။ဒီမ။နင်ကဘာသတိရသေးရဲ့လား။သတိရတာပေါ့နှင်းမြရဲ့။ဘာနည်းကိုနေတိုင်းသတိရနေတယ်။ဒါထက်နင်အခုဘယ်မှာနေရလဲ။ငါတောရဲကတစ်ပင်ကြီးတစ်ပင်မှာနေရတယ်။နင်ကတော့တကယ်ချစ်တယ်ဆိုရင် ငါနဲ့တူလာနေပါလားဟင်နင်းနဲ့ငါနဲ့ကဘဝချားသွားပြီဆိုတော့ဖြစ်နိုင်တော့မနဲ့မထင်ပါအောင်နင်းမြရဲ့နင်းငါနဲ့လာနေရမှာကြောက်နေမှာဟုတ်လားကြောက်တော့မကြောက်ပါအောင်ဒါပေမဲ့ငါတို့ချင်းကဘဝချားနေပြီဆိုတော့ဘလို့နေလို့ရှိမှလဲနင်းမြရဲ့ဒီလိုဆိုရင်ငါနေနဲ့လာနေမယ်လေဟင်နင်းကငါနဲ့လာနေမယ်ဟုတ်လားဘလို့လုပ်ပြီးတော့လာနေမှာလဲလွယ်ပါတယ် ငါခုနေရဲ့တပင်ကြီးကိုခောက်ယူလာပင်နင်းအိမ်မှာထားရင်ငါ့နေနေလို့ရတာပေါ့ဖြစ်ပါ့မလားနင်းညရဲ့တော်ချာဒုက္ခတွေများကုန်မအောင်မယ်အေးလေအစာကိလေကငါ့ကသာနင်းအပေါ်မှာအတတ်နဲ့လေးပြီးတော့ချက်ခဲ့ရပါ့မယ်နင်းကငါချက်တလို့မှာမချက်ခဲ့ပဲဒီစကားမြို့ပြောမှာပေါ့ဒီလိုလဲအထင်မလွဲပါနဲ့ဟာနင်းပြောတလို့မဟုတ်ပါအောင်နင်းချက်တလို့ငါလည်းချက်ပါတယ်ဒါပေမဲ့နေနေရဲ့တပင်ဟော ပဲနီးပဲပေါ်အိမ်ရောက်တော့တည်ယူရမယ်ဆိုတာစဉ်းစားနေရပါဒါတော့နင်ကသာငါပြောတာကိုလက်ခံရင်ဘလူနီးနဲ့ဖြစ်ဖြစ်ရအောင်ငါလုပ်ပေးမယ်ဒီလိုပြောနေရနီမောင်မဘလူလို့ရမှန်းမသိဖြစ်နေပြီအတန်ကြာစဉ်းစားနေတယ်နင်ဆုံးဖြတ်ရခက်နေရင်လဲစဉ်းစားအောင်ပေါ့ဒါပေမဲ့ငါနင့်ကိုသိပ်ပြီးတော့တတိယရတာပဲလွမ်းတယ်နင်းဆိုင်နေတည်ခဲ့ရတာဆိုတော့နင့်ကိုပဲစွဲလဲနေမိတော့တာပဲ မင်းကမတနာဘူးလားဟင်တနာပါတယ်နှမရဲ့ဒီလိုဆိုရင်ငါရှိရဲ့နေရောင်တစ်ခေါက်လောက်လာခဲ့ပါလားဟင်မင်းကဘယ်နေရာမှာနေရလဲမာနေတဲ့နေရာကထော်ပိုင်းချောင်းပြန့်ဘက်မှာလပြည့်ကြီးရှိတဲ့နေရာနဲ့နေတယ်လပြည့်ကြီးရဲ့လှုပ်ဦးတုံးရဲ့တက်တဲ့နေရာလောက်မှာလပန်းပင်ကြီးတစ်ပင်ရှိတယ်အဲ့ဒီလပန်းပင်ကြီးမှာနေတယ်မင်းလာခဲ့ပါလားဟင်ခဲ့မယ်ငါဝမ်းကတလိုက်တာနေမောင်းရဲ့ လဲလာလို့အဖော်တွေပါလာရင်လေအချောက်ဝွေးမှထားကြရင်တော့သူတို့ပါလာရင်ငါနဲ့တွဲလို့ရမှာမဟုတ်ဘူးအေးပါဒီလိုမှကြာပြီနော်နှင်းမြာမှပြန်လဲပြောက်သွားရညီမောင်မှလည်းအစ်ပျော်ရမှပြန်လဲနူးလာတယ်အချိန်မှသကောင်းရက်အချိန်လောက်သာရှိသေးပေမဲ့ပြန်အိမ်မရတော့ဘူးတညာလုံးလူလူအဝေးမှမျောနေတဲ့နှင်းမြာရဲ့ခေါင်းတန်းလူလူကြားနေရပင်သူမရဲ့မျက်နှာအသားမြည်ရောက်နေတယ်နောက်တနေ့မှ၎င်းတို့စီမှာအလုံးလုံးနေတဲ့ သော ठी နဲ့ငမဲအောင်လို့ခေါ်ကတော်တဲ့သွားရံပြင်းတယ်။မိမဘယ်တော်မလို့လှိပြနေရလဲ။ချောင်းပြားဖက်သွားမလို့ဖင်တက်ကလေးပါကလေးသွားရှာမလို့။ဘာလို့ဖို့လဲ။အိမ်တိုင်းအတွက်ပါ။ဒိုးအိမ်ပြန်ဆောင်မှာမူဥချမ်းမဆိုတော့လိုပါသေးရဲ့ကွာ။ຫນွေချမ်းမလို့ရင်လည်းရှာပါရဲ။အခုကလေးကတိုင်ခုတ်ပြီးတော့လဲရွှေထားတော့အသာတေးသွားတာပေါ့အဖေရဲ့။ဒီလိုပြောဆိုက သွတာဆရာတွေကိုရှူပြီးတော့တုံးယောက်သားလှေတစင်းနဲ့လှောထွက်သွားတယ်။ဥပ္ပါရှင်စိတ်ထင်းမှာညီမောင်တယောက်အိမ်မမနေချင်လို့သွားတာဘဲလို့တွေးမိပြီမဲ့ဘာမှတော့မပြောတော့ဘူး။ညီမောင်တို့တုံးယောက်ကလည်းလှေကိုမမတ်လှော်ပြီးတော့ချောင်းဖျားဘက်ကိုတက်ခဲ့ကြတယ်။ညီမချောင်းဖျားဘက်ဘာသွားလို့မလို့လဲ။ကိုယ်စားရှိလို့ပေါ်กว่า။မင်းပြောခဲ့သလိုတစ်ပင်သွားရှာမလို့ဆိုတာမဟုတ်ဘူးမဟုတ်လား။ ဒီမောင်ကဘာမှပြတ်မပြောပဲခေါင်းညိုံနှိမ့်ပြလိုက်တယ်ဇော်တီနဲ့ငမဲအောင်မှာအလောတမားဆိုရင်လည်းဟုတ်ငေပေါင်းကြီးပက်ဆိုရင်လည်းဟုတ်လို့တယောက်တောင်းတယောက်တိပ်ပြီးညီအကိုလိုဆက်ဆံကြသူတွေဖြစ်ပါတယ်။ဒါလည်းနှင်းမြအလောင်းမြုပ်ထားတဲ့နေရောင်သွားရှာလို့မဟုတ်လား။မဟုတ်ပါဘူးကွာ။သူအလောင်းမြုပ်ထားတဲ့နေကဘယ်နေရာမှာရှိမှန်းမှငါမသိတာ။မင်းကိုအိမ်မက်မပေးဘူးလား။နေစမ်းပါဦး။မင်းကဒါတွေဘလို့သိနေရလဲ။ ນິມຍາກະແມ່ນເສຍແນ່ຕີໂຕດາສໍເບນີນີ້ນະມາຈົກອຸມາບໍ່ເຮົາຜູ້ສວຍລັນເສຍແນ່ຕີແຮ່ລູໄຮຍົກຕຽ່ຈົກຜູ້ຄ້າຮင်းແນ່ລູລູជីຫືຍາປ ્યો ດາຫງາຈ້າຜູ້ເດຫງາປ ્યો ດາຫມັ້ນແນ່ບໍ່ເຮົາຜູ້ຫຼາເອີເຮົາເດຫງານິມຍາກໍອ້ໄອມັດແມັດແຕງກວ່າບະລູຫມັດດາແລນິມອງກະອ້ໄອມັດຈ້າງກໍປ ્યો ປຽໄລແດດາພຽແມ່ນຕູນີ້ຍຫນີຫນີຫໍຕົ້ມາບໍຕະຕິແລຖ ရပါလေကွာကြည်皮皮ုံကြည့်ပါပါ။တု苏苏我我ံးယောက်သားစကားတပြောပြောနဲ့လှော်လာကြရချောင်းများဘက်ကိုလှောက်လာကြတယ်။ချောင်းပြပိုင်းကိုရောက်တော့တပြေးပြေးနဲ့ကျင်းလာတယ်။ချောင်းဆက်မှာပောက်နေတဲ့မိချောင်းွယ်ခြုံွယ်ရေလဲတိကိုင်းကြနေပြူးပင်လမုပင်တို့ရဲ့အကိုင်းတွေကတခါတရံလှိသွာလို့မရှားအောင်အကိုင်းချင်းရှက်နေတယ်။တပည့်များပေါ်မှာရှိနေကြတဲ့တောကြက်ငှက်နဲ့ရှင်ငပိုးတွေကစူးစူးဝါဝါအောင်အပေါ်ကိုတက်ပြေးကြတယ်။ ယောက်ျားတွေကတော့တိတ်တိုင်းများပေါ်မှာထိုင်နေမှာလီလာရာကိုမြင်တဲ့အခါတကောင်းနဲ့တကောင်းကြားလာအောင်ဟိခါအချက်ပေးလိုက်ကြပဲချက်ချင်းဆိုသလိုတိရွတ်မြားကိုဖင်ခုတ်ထိုင်ကပုံငတ်ကြတယ်တိရွတ်မြားကိုဖင်ခုတ်ထိုင်ထားတာကြောင့်အောက်ဘက်မှာလှမ်းကြည့်ရင်၎င်းတို့ရှိတဲ့နေရာအလွဲတကူလှမ်းမမြင်နိုင်တော့ပါဘူးချောင်းပြားပိုင်းကိုတက်ခုတ်သူတချို့ကတခါတရံလာရောက်ကြတာကြောင့်သူများရှုပ်ထွေးနေခြင်းဖြစ်ပါတယ်ထော်ပိုင်းချောင်းမှာတစ်ချင်းက မျ the, right like ိုးသားကြီးပညာဇေယျနဲ့နောက်လိုက်နောက်ပါရဲလောင်းလီကြီးတစ်စင်းနဲ့ရှောင်းလာပဲမြေဝဲစွာစခန်းချကြတဲ့နေရာလေးဖြစ်ပါတယ်။ချောင်းပြာပိုင်ရောက်တော့ချောင်းလေတဲနှုံများအောင်မှနစ်မြုပ်နေတဲ့လောင်းလီကြီးကိုတွေ့ရတယ်။လွက်လေမရမည့်ချင်းကသူနေရာကိုလူသူအယောက်ပေါင်းနေခဲ့ကြတယ်။လွက်လေရပီးခါစားနောက်ပိုင်းမှလည်းယောက်ဝကျုံပေါ်တဲတော်များတဝိုက်ကိုရောင်းဆုံးတပုံးလေးကအုတ်စည်းနေရာယူထားတာကြောင့် အမောင်နေမီလို့သမှတ်ခါတော်ယုံလူတွေမလာရဲကြပါဘူး။ဒါကြောင့်ထိုးချိန်ကားဆိုရင်လောင်းလေကြီးရဲ့အစိပ်ပိုင်းအတော်မြများကိုတွေ့မြင်နိုင်တဲ့အပြင်ရှေးလူတွေအသုံးပြုခဲ့ကြတဲ့ဆင်းရည်တုတ်ထားတဲ့ဥပကံတွေကျွေရည်တုတ်ထားတဲ့ဥပကံအသုံးဆောင်ပစ္စည်းတွေတွေ့ရတယ်။ဒီလိုခြေပကံခြေဥအများဖြင့်ခြေနဲ့ပြုလုပ်ထားတဲ့အသုံးဆောင်ပစ္စည်းတွေရှိပေမဲ့ဘသူမှမယူဝန်းကြဘူး။မသိလို့ယူလာခဲ့ရင်လည်းမနေနိုင်အောင်ရှားရံသွန်လကောက် အိမ်ကြီးလိုက်လာပြီးတော့ခြောက်လက်မှုတွေကြောင့်လည်းကောင်းချက်ချင်းပြန်ဖို့ပြကြရတယ်။ဒါပြင်တော်ရင်တနည်းမှာစီဒီဟောင်းတဆူရှိပြီ။လာပြီးလာကွယ်ရှမ်းများမှာဖယောင်းရှင်ပြင်းတဝိုက်မှာလူရိတ်လူချေတွေတွေ့ကြတယ်လို့လည်းအဆိုရှိတယ်။လောင်းလိကြီးမှာအတော်ကြီးပြီးတော့အလျားကလည်းအတော်ရှိတယ်။ဆွတ်နှုံများတင်းမှာပေါ်နေတဲ့လေအူအဝိုင်းကြီးမှာပင်လူငါးယောက်ထမင်းဝိုင်းစားလို့ရှားလောင်းကြီးမကျေပြန်လာတယ်။လေအူတုံးကြီးမှာရှေးရခင်းက ရေချထားရင်ရွှေပေမဲ့နှစ်ပရိစီတာကြာမြင့်ခဲ့ပေဖြစ်လို့ရင်းကြီးတွေကသာဖုံးလွှမ်းလျက်ရှိပါရဲ့သူတို့ညာကိုရောက်တဲ့အခါလှေကိုဆိုက်ကတ်လိုက်တယ်မင်းတို့ညောက်လှေကပဲစောင့်ချငါတက်သွောင်းလိုက်အောင်မင်းတယောက်တည်းသွားလို့ဖြစ်ပါမလားဖြစ်ပါတယ်မင်းတို့ပါလာရင်သူ့ကိုတွေ့ရမှာမဟုတ်ဘူးအေးတတိနဲ့သွားတော့အေးပါဒီမောင်ကကဓာတ်တလက်ကိုရှိုးပေးတောင်ပေါ်တက်တယ် ကဲစက်မှာဒါ short တော့များရှိပေမဲ့အပေါ်ဘက်ကိုရောက်တော့တဲမီများတာဖြစ်သွားပြီတုံးချီကလည်းရှင်းတယ်ထိုနီယာတဝိုင်းရောက်တော့ချုံပုတ်များနေစူးရှိတဲ့တိမ်ပေါင်းပြိုက်တွေအလူလေးနယ်ချုံတွေတဘောပြိုက်တွေမတွေ့ရပဲအပင်ကြီးများတာရှိပါတယ်ကုန်းနှံတဝိုင်းမှာပေါက်လေရှိတဲ့ကနစူပင်လဘပင်ကပလာပင်ကျနပင်တယောပြိုက်တော့ပဒမပြိုက်တော်များတွေ့ရတယ်နီမောင်ကအိမ်မထင်းမှာနှင်းမြပြောသွားတဲ့အတိုင်း လ <ana> um <t ani> <ani> <th> ောင်းလေကြီ La းရဲ Boy ့ဥပိုင်းတက်တဲကိုရှောက်လာတယ်။အတော်ဝိုးဝေးရောက်လာတဲ့အထက်လဘပင်ကိုမတွေ့ရလို့ဟုတ်မဟုတ်ပါမလားလို့စိတ်ထဲမှာထင်မိတယ်။ဒါကြောင့်အတန်ပေးလိုက်တယ်။နိမ့်မြရင်နိမ့်မြငါရောက်လာပြီဟဲ့အတန်ကြောင့်စောင်းကြည့်ပေမဲ့တုပ်ပြန်တယ်မကြ่ายအောင်နိမ့်မြရင်နိမ့်မြငါလာပြီဟဲ့ဒီမောင်ရင်ငါဒီမောင်ဟဲ့ဒီဘက်မှာတိုးတယ်။မပြောင်းအောင်ပေါ်လာတယ်။ဟင် ထိုတန်ကြောင့်စိတ်ထဲမှာနည်းနည်းတော့လန့်သွားတယ်။ရှေးဆက်သွားရကောင်းတို့နောက်ပြန်လှည့်ရကောင်းတို့ချီတုံချတုံဖြစ်သွားတယ်။ဒေါနဲ့ထဲမှာကြက်တွေရဲ့လှဲစားခြင်းကကြောက်စရာအကောင်းဆုံးဖြစ်ကြောင်းနဲ့တုံးနဲ့မဆိုင်တဲ့ဏီမောက်အင်းနဲ့တိထားလေရာ။မလှုပ်ရမှမတိအောင်ဖြစ်နေတယ်။ဏီမောက်ငါဒီဘက်မှာရှိတယ်လာခဲ့လေ။ဒါကြောင့်ဏီမောက်စိတ်ထဲမှာတကယ်လို့ကြက်လှဲစားတယ်ထင်ရင်လည်းနောက်ပြန်လှည့်ရပေါ့။နေခက်ဖက်အချိန်ကြီးတော့ သူတို့ကဘာမှမလုပ်နိုင်မှာអូ។ဒီလိုတွေးတော့ក៏តានចះយ៉ាងបက်ကို sheet ទូទွားတယ်။ sheet ကိုក ਾਇ នេះငယ်ស្អប់သွားတဲ့အခါកូនណានပေါ်မှာបောက်နေတဲ့លបបិនတបិនကိုឡំញញាတယ်။លបបិនမှာអលំយឿសាអានីរោဖြတ်ပဲ។អភុអធិតိတ်មិនရှိ ਵੇਂ ဖြោតតាំងលៀកရှိပါរ។លបបិនမှာអភុអធិអង្កាយខាច់ញ៉ារတဲ့អបិនဖြិត بيه ាធូរបិនမှာទូទូជាជាဖြោតតាំងနေခြင်းဖြិតပါរ។ញញែပြောថា"ဒီលបបិនញាဖြិតមလား" ဒီလိုတွေးတော့ကထိုတစ်ပင်အနီးကိုရှောက်သွားတယ်။တစ်ပင်နဲ့မလန့်မကန့်ရှောက်သွားတဲ့အခါတစ်ပင်နောက်ဖက်မှာလူတစ်ယောက်ထွက်လာတယ်။နှင်းမြ။ညီမောင်မအလန့်တကြားဖြစ်သွားတယ်။နှင်းနှင်းတစ်ပင်မဟုတ်လားနှင်းမြ။လူကတော့ထေးသွားခဲ့တာကြာတော့အခုလောက်ဆိုရင်အရှူးတောင်ကြာနေရောပေါ့။ဝိညာဉ်ကတော့ဘယ်သေးပါမလဲ။နောက်ပြီးနေနေငါနဲ့မပေါင်းရမှချင်းလူရကျောက်ရကိုငါမတော်နိုင်သေးဘူး။ မိမပြောတ ah. e. e no no ဲ့အောင်နားထေ ma. ာင e. ်ပ si ြီးတန်တော့ဖြစ်နေတယ်။သူမကိုလှမ်းကြည့်တော့လေတာမန်အဝတ်အစားနဲ့သာဖြတ်ပြီးညနာကိုပဝါတစ်ထည်နဲ့အုပ်ထားလို့ညနာကိုတော့တိတိကျကျမမြင်ရအောင်။ငါငါဘလို့လောက်ရမှာလဲ။ငါဒီတက်ပံမှနေတယ်။ဒီတက်ပံကိုခုတ်ယူပြီးအိမ်တိုင်းဖြတ်သုံးလိုက်ရင်ငါနင်တို့အိမ်ကိုလိုက်နေလို့ရှာမယ်။နောက်ပြီးနင်းနဲ့ငါမင်္ဂလာဆောင်ချမယ်။အဲ့ဒါလိုမင်္ဂလာဆောင်ပြီးရင်နင်တို့မိသားစုတွေကိုစီးပွားအုပ်စာတိုးတက်ငါလုပ်ပေးမယ်။ မင်းကဝိညာဉ်ကလို့ဘလို့လောက်ပြီးတော့မိင်္ဂလာဆောင်လို့ရှားมาလဲဝိညာဉ်နဲ့လူ냐ပြီးကလေးရတဲ့အဖြစ်တွေအများကြီးရှိတာနင်မကြားဘူးလားအဥ္စာဆောင်တဲ့လူနဲ့ပေါင်းတာတော့လူကြီးတွေပြောတဲ့အကြားဘူးတယ်ငါလဲအဲ့ဒလိုပဲလူနဲ့ပေါင်းတဲ့နေထိုင်လို့ရှားတယ်အစ်င့်မှာပဲရှိပါသေးတယ်နင်ငါ့ကိုတကယ်ချင်ငါပြောတဲ့အတိုင်းသာလုပ်ပါဒီလိုပြောဆိုတာတော့ရင်းကိုပြောင်းလဲဝင်သွားတယ်နင့်မြနင့်မြ ခොဗိမ့်ပဲပြန်ထွက်မလာတော့ထူခိုက်မှာပဲအနောက်ဘက်မှာခြေတံချလို့လှည့်ကြည့်လိုက်တဲ့အခါဇောတိနဲ့ငမဲအောင်တို့နှစ်ယောက်ကိုတွေ့ရတယ်မင်းမင်းတို့နှင်းများကိုမြင်လိုက်ရသလားညီမောင်ကမေးတော့နှစ်ယောက်စလုံးဘာမှပြန်မဖြေကြပဲမျက်စိမျက်နှာမကောင်းစွာနဲ့ညီမောင်မောင်တို့ပြန်ချရအောင်ကွာအတင်းခေါ်ကြလို့ညီမောင်လည်းမလိုက်ချင်လိုက်ချင်နဲ့လှိစိတ်ကိုပြန်စင်းခဲ့ရတယ်လူရတီရောက်ပေမို့ ဒဏိပင်တွင်ခုတ်ယူရတဲ့အချိန်ရောက်လာပြီ။အိမ်မွေးရံတွေအသုံးပြုဖို့အ धिक ပျက်စီးဖြစ်တဲ့ဒဏိပင်များမှာရေချိုးရေငန်းရောက်တဲ့မြေဝချုံးပေါ်အရှက်မှာညှာစွာပေါင်းများတယ်။ဒဏိပင်များမှာလ Ladder နှုန်းထုတ်ထက်ချောင်းကန်းစက်များမှာပေါက်လက်ရှိတယ်။အ धिक အသောဝင်နာကဒဏိရွက်ပင်ဖြစ်ပါတယ်။ဒဏိပင်မှာအတီးတီးပင်မဲ့နှုတ်ရင်ထန်းတီးနှုတ်လို့အရသာရှိပင်ရှိရင်တော့မာသွားလို့စားမရအောင်။ ဒဏိအတီးໄຂမထွက်မီအဖုတံထွက်တဲ့အချိန်မှာဒဏိရေခမ်းလို့ရှားတယ်။ဒဏိရေမှာထည်လို့ချိုးပြီးရှင်သွားရင်မူးတဲ့အရတာရှိတယ်။ဒဏိပင်မှာပုံတံအရအညာရက်မှာပေါက်တဲ့သမ်းပင်နဲ့ပုံတံမတူပေမဲ့အတော့ဝင်ပုံမှာတော့သမ်းပင်နဲ့များစွာတူလာလို့ပင်လေသမ်းပင်များလို့ပင်တင်စားခေါ်ကြတယ်။ဒဏိခုတ်ချိန်ရောက်လာရင်ဒဏိတောတွဲဝင်ပြီးတော့ဒဏိဂိုင်းတွေကိုခုတ်ပြီးတော့စုပုံထားရတယ်။ဒဏိပင်တယုံကိုဒဏိဂိုင်းတလက်နဲ့ ဒဏိဘူးတဖူးတံခြံပြီးတော့အလုံးခု့ကြရတယ်။ပြီးတော့မှထူဒဏိကိုင်းကိုတနေရတဲ့စုပောင်းပေးဒဏိရွက်တွေကိုတက်ချယူကြရတယ်။တဘောစာရရင်ဒဏိကျိုးနယ်ပင်စီးပြီးဒဏိပုံးဖြစ်အောင်စီးရတယ်။ပြီးတော့မှဒဏိထိုးရွှုံကိုရှောင်းပုတ်ပေးရတယ်။ထော်ပိုင်ချောင်းတဝိုင်းမှာရှိတဲ့ဒဏိခြံအတော်များများကတော့ဦးဘရှိန်တို့ပိုင်တဲ့ဒဏိခြံတွေဖြစ်ပါတယ်။ယခုလဲဒဏိခုတ်ခြံရောက်ပြီးဖြစ်လို့အလွတ်သမားတွေလွတ်ပြီးဒဏိခုတ်ခိုင်းစမှာပဲ။ အနောက်ရက်တွေတွေ့ရလို့အလုတ္တမတချို့ပြန်ပြေးလာကြတယ်ဘာဖြစ်တာလဲတဏိတော်တွေကတရက်ချလို့ဦးလေဟင်နေချင်းချင်းဘဲကတရက်လာချောက်တာလဲမြင်လဲမမြင်ရအောင်အလုံးလုံးလုံးမရအောင်ကိုချောက်တာကျွန်တော်တို့တော့မခုဝင်တော့အောင်ဒီကောင်တွေမလောက်ချင်လို့တမင်ချင်းများတာပဲဖြစ်ရမယ်မင်းတို့မခုချင်တော့လေနောက်တရက်ပေါ့ကွာလက်ဆက်ပေးခိုင်းတာပဲဘာသူပေးခိုင်းခိုင်းရပါလဲ ဒီလိုပြောကနောက်နှစ်ယောက်ထပ်လွတ်တယ်။နောက်နှစ်ယောက်မှာစိန်ထုံးနဲ့မှက်ကြီးတို့ဖြစ်ပြီးတော့နှစ်ယောက်စလုံးအယက်သမားတွေဖြစ်ကြတယ်။အလုံးလောက်ရကောပဲအယက်ပလင်းယူသွားတယ်။ဓဏီတော်တွင်းကိုရောက်တဲ့အခါထမင်းတုံးနဲ့အယက်ပလင်းကိုဓဏီရမှာထားပေး။ဓဏီတော်တွင်းဝင်ခုချတယ်။မြေလေပဲဖြစ်ပေမဲ့ဓဏီတော်တွင်းမှာအနည်းငယ်မှောက်နေပြန်။ ချေတန်လို့ထင်တာပဲချေတန်လေးကြမ်းလာချည်လားတော်ရရင်စင်တွေများဝင်လာရော့ဒလားမသိဘူးချေတန်သာတဖြည်းဖြည်းနီးလာပေမဲ့အကောင့်ထဲုံမတွေ့ရတဲ့ဟုတ်အတန်ကြာရကိုလှမ်းကြည့်လိုက်တော့ဓဏိကိုင်းတွေကိုလက်နဲ့ဖဲပြီးတော့စင်းလာလို့ဓဏိပင်တွေလှုပ်ယမ်းနေတာကိုတော့မြင်ရတယ်စင်တော့မဟုတ်နိုင်အောင်စင်မဟုတ်ရင်ဒီလောက်ချေတန်ကြီးတာဘာကောင်ဖြစ်မလဲငါလဲဖေးသိပါမလဲ မေယောစလုံးမှာဓဏီတော်တွေမဝင်မိကအယက်နေငင်တောက်ထားကြရာယခုလိုဇဝေဇဝါနဲ့လမ်းမြင်ရတဲ့အခါအယက်ရှိန်ကလေးပင်ပြေကျတဲ့လိုဖြစ်သွားတယ်။ပထမတော့ခြေတန်းကသူတို့နှစ်ယောက်ရှိဟန်ဘက်ကိုဆင်းလာပဲပလံမကန်လျှောက်တော့မှပြန်လှည့်သွားတယ်။အမှန်တော့ထမင်းတုံးနဲ့အယက်ပလင်းထားရာကိုပြန်လှည့်သွားခြင်းဖြစ်ပါရဲ့။အတန်ကြာနားစွင့်ကြည့်တော့လဲဘာတမ်းမှမကြတော့ပဲငိနေပြီးမှဓဏီတော်တွေမှလွင်လာတဲ့အရှာဝှက်သူတစ်ခုက သူတို့နှစ်ယောက်ရှေ့အားကိုရှောင်းလာပြီးအောက်ကိုပြုတ်ကျတယ်။ဟင်?ကြည့်လိုက်တော့သူတို့သုံးယောက်ဖို့ယူလာတဲ့အရက်ပလင်းဖြစ်ပါတယ်။ပလင်းတဲမှာအရက်ကတော့မရှိတော့ဘူး။မတော်အရက်ပလင်းဘဲကောင်လာတောက်တာလေကွာ။ဒေါသကြီးစွာဖြင့်တနည်းခုသားတွေကိုကင်ပြီးထိုနီယာကိုပြန်သွားကြတယ်။ထိုနီယာရောက်တော့မဲမဲတထန်တစ်ယောက်ကသူတို့ထားတဲ့သမင်းထုတ်တွေကိုအားရပါးရထိုင်စားနေတယ်။ကြိုးပိတ်ထားတာကြောင့်မျက်နာကိုမမြင်ရဘူး။ဟဲ့လို့ ဘာဖြစ်လို့သမင်းတုတ်တွေခိုးစားနေရတာလဲသူတို့ကနောက်မှအောင်ပြီမဲ့ခရူးမဆိုင်ပဲနဲ့ဆက်စားမြဲစားနေတယ်ဒါကြောင့်နှစ်ယောက်သားတီးမခံနိုင်တော့ပဲအနားကိုတိုးကပ်သွားတဲ့အခါမှာမုတ်တုန်ထိုင်ကသမင်းတုတ်တွေကိုဖြေးစားနေသူကနောက်ဘက်ကိုတစ်ချက်လှည့်ကြည့်တယ်။အမလေးနှစ်ယောက်သားရှေ့ဆက်မတွွင့်တော့ပဲတန့်သွားတယ်။အဲဒီနောက်ထွေထွေထူးထူးစဉ်စားမနေတော့ပဲနောက်ကျောင်းကိုပြန်လှည့်ပြေးကြတယ်။အိမ်ပေါ်ကတော့ကမျောပြေးတက်လာတဲ့ စိန်တော်နဲ့အမှတ်ကြီးတို့နှစ်ယောက်ကိုကြိတ်ပဲဥပရှိန်မှာမျက်လုံးပြူးသွားတယ်ဘာဖြစ်လာကြတာလဲတတရေချောက်လိုက်လို့ဘေးကချောက်တာလဲဓဏိတော်တွေကချောက်လိုက်တာငါဒီဓဏိချံတွေလှုပ်လာတာတကားမှဒီလိုမကြားခဲ့ဘူးဘလူချောက်လိုက်တာလဲပထမတော့အော်သံကြီးကြားရတယ်နောက်တော့အရက်ပလင်းနဲ့လှမ်းပြစ်တယ်အဲ့ဒါနဲ့သွားကြည့်တော့အမလီချောက်เสียကောက်လိုက်တာဥလေးရမျက်လုံးပြူးရှာတွဲလောင်းနေတယ် သမင်းတို့တွေထိုင်စားနေတဲ့တဲရဲတကောင်တွေးကြရတာဗျဟုတ်တယ်ကျုပ်တို့လည်းတော်ရုံဆိုရင်မကြောက်တတ်ပါဘူးအခုလိုကြောက်ခြောက်တော့လည်းမလွှင့်တော့ပါဘူးဦးလေးတနေ့ချင်တော့ငွေဘလောက်ပိပိမလွှင့်တော့ပါဘူးဗျာဒီလိုပြောဆိုတာကတော့ကမျောပြန်သွားကြတယ်ထိုတဲ့င်းကထောင်းပိုင်းတရွာလုံးကိုပြန့်နှံ့သွားတယ်တချို့ကလည်းမယုံကြည်ကြလို့အရေးဆုံးကသွားလောက်ကြတယ်ဒါပေမဲ့တနေ့ပြမကုံမဲနဲ့ပြန်ပြေးလာကြတယ် ဒီလိုနဲ့ဥပါရှိန်ရဲ့ဓဏိချံတွေကဓဏိခုမဲ့သူမှရှိ하자တော့အချိန်တန်ပြီမဲ့ဒီတိုင်းပဲရှိနေတယ်။နောက်ပိုင်းတော့ရွာမအလသမားတွေကတယောက်မှမလုံွင့်ကြလို့တခြားမအလသမားတွေကိုတောင်းရခေါ်ကခုံခိုင်းပြန်တော့လေအဲ့ဒီအလသမားတွေကတနည်းနဲ့မကုန်မပြေကြရတယ်။နောက်ဆုံးတော့ဥပါရှိန်မှာဘလို့လောက်ရမှန်းမသိအောင်ဖြစ်ရတယ်။ခက်တာပဲဓဏိခုချိန်ကလည်းအတော်တော့လွန်နေပြီ။သူများရုံရင်းဆိုရင်ဓဏိခုပြီလို့ ဒါနေပြည့်တွေအောင်ဖြစ်ကုန်ကြပဲ။ဒီတိုင်းဆိုရင်နောက်ကြပဲ။ဒါနေသေးပြီကျတော့မှာပဲ။အဖေတခြားသူတွေမလုံးဝင်ကျွန်တော်ကိုယ်တိုင်သွားခုန်မယ်။မဖြစ်ပါหွာ။ဖြစ်ပါတယ်။ကျွန်တော်ဇောတိနဲ့ငမဲအောင်ကိုခေါ်ပြီးတော့သွားခုန်ပါမယ်။ဦးဘရှိန်မှာတခြားလူများတော့ငွေပေးပြီးတော့ခိုင်းလိုက်ခြင်းနဲ့တားဖြတ်သူနေမောင်ကတော့လွတ်ရမှာစိတ်မချနိုင်အောင်။ဒါပေမဲ့တခြားလူသမားတွေကိုတရားမှာရှာမရတော့လို့မတက်တာလို့လွတ်ရမယ်အနေထားဖြစ်ပါတယ်။ စိုးဒီနဲ့ငမဲအောင်တို့နှစ်ယောက်ကလည်းသူတို့နှစ်ယောက်ခြေတော့မတော်ဝင်ပါဘူး။ညီမောင်ပိုင်တော့တွားမယ်လို့ပြောလို့ညီမောင်ကိုယ်တိုင်အလုံဆင်းရင်ပြင်ရတယ်။ဒါပေမဲ့အလုံမဆင်းခင်တည့်ရက်မှာဦးတာတေစီကိုတော့တွားပြီးအိမ်မက်ကြောင့်ပြောပြပြီးတော့တော်ရင်မှနင်းမြားနဲ့တွေ့ကြရပုံကိုပါပြောပြလိုက်တယ်။မင်းသူနဲ့တွေ့ရပြီလား။အိမ်မက်ချင်းမှတွေ့ရရောမကြောက်ဘူး။ तू ပြောတဲ့အတိုင်းနေသူရင်ကုန်းတန်းလိုက်သွားလို့လေတွေ့ရတယ်။ तू ကဘာပြောလဲ။ तू ने လက်ထပ်ရမယ်လို့ပြောပါတယ်။မင်းတဘောကရောဘယ်လိုလဲ။ကျွန်တော်ကလည်း तू ने လက်ထပ်ပါမယ်လို့ပြောလိုက်ပါတယ်။သူကမှတချက်ကြည့်တယ်။မင်းတဘောကအဆမ်းပါလားကွာ။မိန်းကလေးတယောက်ကိုအသက်ရှင်နေတုန်းကတော့လက်ထပ်ရမှာညင်းနေပြီ။အခုတည်ပြီးတော့တမလွန်ဘဝရှောင်းမှာလက်ထပ်မယ်ဆိုတော့အထူးဆန်းဖြစ်မနေဘူးလား။ကျွန်တော်နှင်းမြကိုတကယ်ချစ်တာပါ။လက်ထပ်ဖို့ဖြတ်ရတာလေကျွန်တော်ကြောင့်မဟုတ်ပါဘူး။ထားပါတော့လေ။ မင်းအခုလာတာဘာကိစ္စလဲ။ဦးလေးဆီမှာအကူအညီတစ်ခုတောင်းချင်လို့ပါ။ဘာများလဲကွာ။အခုကျွန်တော်တို့ရဲ့ဌာနချိန်တွေတည်းမှာမကောင်းဆိုးဝါးတွေရှားနေပြီ။ဘယ်သူမှမလုံွင့်ကြလို့ဘလို့လောက်ရရင်အဆင်ပြေမလဲလို့လာမေးတာပါ။ဌာနချိန်တွေမှာတရေခြောက်တာပဲ။ဘာဆန်းသလဲကွာ။ဒါပေမဲ့ဦးလေးအကူအညီပြီးရင်ရှားနိုင်မယ်ထင်လို့လာပြီးတော့အကူအညီတောင်းတာပါ။အရေးကိစ္စကြုံလာတော့အခုလို့လာပြန် အကူကြီးတောင်ရမန်းတို့တိသားပဲ ው အဲ့ဒီတပိုးမင်းရဲ့မိပါရဲအစောကြီးကလေးကတိသားတင်တာပေါ့ကွာရွှေလဲရွှေနေရာမှာတန်မိုးရှိသလိုရွှေလဲရွှေနေရာမှာတော့အတော့ဝင်လာပဲလေအေးလေမင်းကငါ့သမီးနဲ့ပတ်သက်ခဲ့ဘူးတော့မြောက်သားစားခြင်းပေးမယ်လေမြောက်မျက်နာကြည့်ရအောင်ပါဆိုတော့ငါပြောပြလိုက်ပါမယ်ဒါပေမဲ့ဒီအကြောင်းမင်းဘာလို့မှမသိနေနဲ့လျှို့ဝှက်တဲ့အကြောင်းတချို့ပြောပြလိုက်တယ် မိမောင်လေးထူချောင်းကိုတည့်တဲ့အခါအင်ကိုပြန်လာခဲ့တယ်။နောက်တနည်းမနှက်လင်းတဲ့အခါစောတိနဲ့ငမဲအောင်တို့နှစ်ယောက်ကိုခေါ်ကဓဏီတော်ရှိရာကိုထွက်ခဲ့ကြတယ်။ဓဏီတော်ရှိရာမှာအချောင်းမပိုင်းတောစံမှာရှိပြီးရွာနဲ့အနီးငယ်ဝေးတယ်။မင်းသွားတော့ဥတ္တဒေကြီးက봐ပြောလိုက်လဲ။ဟိုရောက်တော့တည့်ရလိမ့်မယ်။မင်းကလေငါတို့နှစ်ယောက်ကတော့မပြောချင်ဘူးလား။မဟုတ်ပါဘူးကွာ။သူပြောတဲ့အတိုင်းဟုတ်မဟုတ်မသိရသေးလို့ပါ။ လီโอပြောဆိုရင်လေယိုလော်ကြရသုံးခံပြန့်ချင်းနောက်မှာဓဏိတော်ဆက်ကိုရောက်ကြတယ်ဓဏိတော်တွင်းမှာတော့ပထမလူတွေခုထားတဲ့ဓဏိကိုင်းတွေမစည်းရသေးတဲ့ဓဏိပေါ်ယောစီးပီးသားဓဏိပေါ်များပါနေရာနဲ့ပြန့်ကျဲနေတော့စိတ်မချမ်းမြေ့စွာတွေ့ရတယ်ဓဏိပေါ်တွေကမသိနိုင်မဲဒီအတိုင်းထွက်ပြေးရတယ်ဆိုတော့အခြေအနေကတော့အတော်လေးဆိုးတဲ့ပုံပဲငမဲအောင်ကမှတ်ချက်ကြတယ်လီโอဓဏိတော်ဆက်မှာဝင်ကပ်ပြီး တီကျူကိုတဏိကိုင်းတကိုင်းမှာခြေထားလိုက်တယ်။တို့ဘယ်လိုလုပ်ကြမှာလဲညီမ။ဥတာတေယာဘာပြောနိုင်လဲ။ငါတို့တဏိတော်ရဲ့အလေးနေရာလောက်မှာမြေပုံဟောင်းတစ်ခုရှိရယ်လို့ပြောတယ်။ဟင်?အရှင်းကပြောတယ်မကြပါလား။အရှင်းကဘာပြက်တနာအမှမဖြစ်တော့မသိကြတာပါ။ဆက်ပြောပါဦး။အဲ့ဒီမြေပုံပေါ်မှာတဇူးဝါတစ်ချောင်းစိုက်ထားတာတွေ့လိုက်မဲတဲ့။အဲ့ဒီတဇူးဝါကိုနှုတ်ပြက်ပြီးချောင်းတွေကိုမျိုလိုက်ရှာမင်းလို့ပြောတယ်။ နောက်ပြီးတော့အဲ့ဒီမြေပုံပေါ်မှာတို့ယူလာတဲ့အမဲသားဟင်းတွေပုံပေးရမယ်လို့မှာလိုက်တယ်။အဲ့ဒီတဇူးကကဘယ်သူလဲစိုက်ထား啊လဲ။သူကိုတိုင်းညာလာစိုက်ထားလား။ဒါတော့ဘယ်သိမှလဲကွာ။ဒီဓဏိတော်လေးမှာမြေပုံရှိတယ်ဆိုတာသိဖို့လွဲရမှတ်လို့အခုလိုပြောပြလိုက်တာကပဲကျေးဇူးတရအောင်ပဲ။ gain သူပြောတဲ့အတိုင်းဟုတ်မဟုတ်သိရအောင်ဓဏိတော်လေးဝင်းကြည့်အောင် ပြိုးစိုးတိုင်မင်းကလိုအပ်တဲ့ပြည့်စုံတွေရှုပ်ပြီးဓဏိတော်တွင်းကိုဝင်ခဲ့ကြတယ်။ဓဏိတော်တွင်းမှာရက်တော်ကြကြကလေးကခုတ်ထားတဲ့ဓဏိကိုင်းတတော်များများကအရွက်တင်ပြီးမစေးနိုင်ကြတာကြောင့်အရွက်တွေခြောက်ပြီးတော့တွန့်နေတယ်ပင်။လုံးဝသုံးမရတော့ဘူး။အဲဒီလိုတွေးခြောက်နေတဲ့ဓဏိကိုင်းဓဏိရွက်တွေများမှဓဏိတော်တော်ဝတ်ပင်မကတော့ပါဘူး။ညီမောင်မထိုးချင်းနဲ့ကြည့်ပြီးအတော်ကလေးစိတ်မချမ်းမသာဖြစ်သွားတယ်။ဟွန်းဒီတိုင်းသာဆိုရင်တော့ ဒီနေ့ဓဏိချံကတဝက်တောင်ရှာမဟုတ်တော့ပါကွာဒါတော့ဘယ်တတ်နိုင်မလဲကွာကျန်တဲ့ဓဏိပင်တွေဝင်ခုတ်နိုင်ဖို့ကအရေးကြီး诶ကဲဓဏိတော်လေးကိုဝင်ချရအောင်တုံးယောက်သားဓဏိတော်တွင်ကိုဝင်ကြတယ်မိမမာဓဏိချံရှင်ပြက်ပေမဲ့ခါတိုင်းနဲ့များကအလ ुत မရိကတာဝင်ရောက်ခုတ်อยู่ကြလို့ဓဏိချံတွင်ကိုအရောက်ပေါအောင်နှိမ့်လာတယ်တခါတရံမှသာရောက်လိရှိတယ်ဒါကြောင့်လဲဓဏိချံတွင်ဘယ်နေရာမှာပါရှိမှန်းမသိဘူး တော့ရောက really ်တာဓဏိချံတွင်လှည့်ပြီးတော့ခြေရှုကြရ။အလေးအောလျှောက်တဲ့အခါဓဏိခိုင်းများနဲ့မိချောင်းနွယ်ချုံတွေဖုံးနေတဲ့မြေဘုံလူများတစ်ခုကိုတွေးလိုက်ကြရတယ်။အဲ့ဒီမြေဘုံမှာဘဲချိန်ကစိုက်ထားမှမသိတဲ့ဝတ်ချူတချောင်းကပါတွေးလိုက်ကြရတယ်။ဒီနေရာဟာဥတ္တဒေပြောလိုက်တဲ့မြေဘုံဟောင်းဆိုတာဖြစ်မယ်။ဒီမှာစိုက်ထားတာကလည်းတစူးဝမဟုတ်လား။ဟုတ်မှင်တယ်။ကြည့်ထားဖြင့်သူမှလိုက်တဲ့အချိန်ဒီဝေါနှုတ်ပြီး ရည်လေးကိုသွားပစ်လိုက်ကွာ။ပြီးရင်ဒိုးယူလာတဲ့အမဲသားဟင်းကိုဒီမျိုးပုံပေါ်မှာဖတ်내ခင်းပြီးတော့ပုံထားခဲ့ရမယ်။ဝါးမာတစ်ပတ်အပြားခြုံထားတာကြောင့်လူတည်မီးရှို့ရာမှာအသုံးပြုတဲ့ဝါးဖြက်မှန်းသိတာရတယ်။ငမဲအောင်ကထိုဝါးကိုယူသွားပြီးချောင်းထဲကိုသွားပစ်နေချိန်မှာနေမုန်နဲ့စောထီးတို့နဲ့ရောက်ဖတ်များကိုခင်းပြီးတော့အမဲသားဟင်းတွေကိုပုံပေးလိုက်တယ်။ကဲစားကြရရှေရစားပြီးရင်ကျွတ်တို့လောက်ကိုလည်းမနအောင်ရက်ကိုတောင်းမှန်ပါလား။ သူနေ့ကတောက်ရောက်တာနေ့ခောသူဟခေါနေ့ပေါ်တွေကိုစီသူဟစီနေအလောက်လောက်ကြာရအနောက်ရက်တဆုံးတရာမတွေ့ရအောင်ညနေဆောင်းလို့ပြန် गा နှီးချိန်မှာရေပုံရှီအောင်ကိုတစ်ခေါက်သွားကြည့်တဲ့အခါအမေသာဟင်းတွေလုံးဝမရှိတော့ပဲငမဲအောင်ချောင်းနှင်းကိုသွားပြက်ခဲ့တဲ့တစူးမှာမြေပုံဘေးကိုပြန်ရောက်နေတယ်ပရိသတ်များရှင်နောက်ရက်ဒီမှလည်းကျွန်တော်ရဲ့ channel အာနေအခုတင်ဆက်ပေးရတဲ့ဇာတ်လမ်းလေးရဲ့အခန်းဆက်ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ် အခုလိုမျိုးအပိနာစတဲ့အတွက်လည်းခြေဆိုးများကြီးတမာနေရှင်